မင်္ဂလာပါဒီနေ့လူခွင့်ရေးစကားတန်အစီအစဉ်ကနေပြီးတော့မှကြိုးစုံနှုတ်ခွန်းဆက်ပါတယ်ဒီနေ့တော့ဖြင့်ကျွန်တော်တို့လိန်ကွဲပြားမှု sex ဆိုတာနဲ့လိန်ကွဲပြားမှုဟာအခြေပြုပြီးတော့ကွဲပြားတဲ့သမတ်ချက် gender ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားကြမှာဖြစ်ပါတယ်အမျိုးသားလို့ပြောလိုက်တာနဲ့ကိုယ်စိတ်ထဲမှာဘယ်လိုပုံစံမျိုးစိတ်ကူးထဲမှာပေါ်လာလဲပေါ့နောက်တစ်ခုကတော့အမျိုးသမီးလို့ပြောလိုက်တာနဲ့ကိုယ်စိတ်ထဲမှာဘယ်လိုပုံစံမျိုးစဉ်းစားမိလဲဆိုတော့အမျိုးသားနဲ့ပတ်သက်လို့ရှိရင်တော့ဒီပန်းရောင်စာရွက်ပေါ်မှာကျွန်တော်တို့ရေးရမှာဖြစ်ပြီးတော့အမျိုးသမီးနဲ့ပတ်သက်လာလို့ရှိရင်တော့ဒီအပြာရောင်စာရွက်ပေါ်မှာကျွန်တော်တို့ရေးပေးရမှာဖြစ်ပါကျွန်မရေးထားတာကတော့အမျိုးသားတွေဆိုလို့ရှိရင်ဒေါသထွက်လွယ်ကူတယ်ဆိုတော့မှရေးထားပါတယ်အမျိုးသမီးတွေဆိုလို့ရှိရင်လည်းစိတ်ထိခိုင်းလွယ်ကူတယ်ဆိုတော့မှကျွန်မရေးထားပါတယ်အမျိုးသားတွေကတတိရှိတယ်အမျိုးသမီးတွေကကျတော့သဘင်ရှိတယ်လို့ကျွန်တော်ရေးထားပါတယ်ယောက်ျားလေးတွေကစီးပွားရှာလာတယ်နော်အမျိုးသမီးကြီးကကြတော့အိမ်တွင်ထမင်းချက်ပြုတ်တာလို့လုပ်တတ်နိုင်တယ်ဟုတ်ကဲ့ယောက်ျားလေးတွေမှာဆိုရင်လယ်စည်းရှိပါတယ်မိန်းကလေးတွေကတော့စိတ်နှုတ်တတ်ပါတယ်ယောက်ျားလေးတွေကလွှမ်းမိုးလို့စိတ်ရှိပါတယ်မိန်းကလေးတွေကတော့ကလေးမွေးဖွားကြပါတယ်မျိုးသားတွေကဆိုလို့ရှိရင်ဗလားရှိပါတယ်ဟုတ်ကဲ့ကျွန်တော်ရေးထားတာကအမျိုးသမီးတွေကဆိုလို့ရှိရင်ယဉ်သားရှိပါတယ်အမျိုးသားတွေကဆိုရင်အရက်ရှိပါတယ်အမျိုးသမီးတွေရဲ့ခန္ဓာကိုယ်ကတော့နှွဲ့နှားပါတယ်ယောက်ျားလေးတွေကခွန်အားကြီးမားပါတယ်အမျိုးသမီးတွေမှာတော့တအိမ်ရှိပါတယ်ယောက်ျားလေးဆိုတဲ့ဟာကခွန်အားကြီးမားတယ်အမျိုးသမီးမှာရောခွန်အားကြီးတဲ့အမျိုးသမီးတွေမရှိနိုင်ဘူးလားရှိပါတယ်ဗလာရှိတဲ့အမျိုးသမီးတွေကျွန်တော်တို့ရှိနိုင်တာတွေ့ရဘူးဥဆောင်နိုင်စွမ်းရှိတဲ့မျိုးသမီးတွေကမရှိဘူးလားတတိရှိတဲ့အမျိုးသမီးတွေကမရှိဘူးလားရှိပါတယ်ရှိတယ်အမျိုးသားတွေကအရက်ရှိတဲ့အမျိုးသမီးတွေရောအရက်ရှိတဲ့အမျိုးသမီးတွေမရှိဘူးလားရှိပါတယ်အမျိုးသမီးတွေကဆုံးဖြတ်ချက်မချမှတ်နိုင်ဘူးလားအမျိုးသားဆိုတာကစီးပွားရှာနိုင်တယ်အမျိုးသမီးတွေကစီးပွားရှာနိုင်တဲ့အမျိုးသမီးတွေမရှိဘူးလားရှိပါအမျိုးသမီးတွေထဲမှာရောလွှမ်းမိုးလူစိတ်ရှိတဲ့လူတွေမရှိဘူးလားရှိပါအမျိုးသားတွေရောစိတ်ထိခိုက်လွယ်တာမရှိဘူးလားရှိပါရှိတယ်ညံ့ရီလွယ်တဲ့အမျိုးသားတွေရောမရှိကြဘူးလားရှိပါအမျိုးသားတွေထဲမှာရောကိုယ့်ကိုယ်ယုံကြည်စိတ်အားနည်းတဲ့လူတွေမရှိနိုင်ဘူးလားရှိပါအမျိုးသားတွေထဲမှာရောခန္ဓာကိုယ်နွဲ့နွဲ့နောင်နောင်တဲ့လူတွေမရှိနိုင်ဘူးလားရှိပါစိတ်နှုနယ်တဲ့အမျိုးသားတွေကမရှိနိုင်ဘူးလားရှိနိုင်ပါဘူးအမျိုးသမီးဆိုတာသဘင်ရှိတယ်တဲ့သဘင်ရှိတဲ့အမျိုးသားတွေရောရှိပါအများကြီးပဲမိခိုကျင်စိတ်ရှိတဲ့အမျိုးသမီးဆိုတာကအမျိုးသားတွေကမိခိုကျင်စိတ်ရှိတဲ့ယောက်ျားတွေမရှိဘူးလားရှိပါအမျိုးသမီးဆိုတာသမင်းဟင်ချက်ပြုတ်တတ်တယ်သမင်းဟင်ချက်ပြုတ်တတ်တဲ့အမျိုးသားတွေမရှိဘူးလားရှိပါမိမိကိုယ်ကိုအားကိုးကျင်စိတ်ရှိတဲ့ယောက်ျားဆိုတာမိန်းကလေးတွေရောအမျိုးသမီးတွေရောမိမိကိုယ်အားကိုးကျင်စိတ်ရှိတဲ့အမျိုးသမီးတွေမရှိဘူးလားဒေါသထွက်တာလွယ်ကူတယ်အမျိုးသားကဟုတ်လားအမျိုးသမီးရောဒေါသထွက်လွယ်ကူတဲ့အမျိုးသမီးတွေမရှိဘူးလားရှိပါဘူးအမျိုးသမီးဆိုတာတအိမ်ရှိတယ်အမျိုးသားတွေမှာရောမရှိဘူးအမျိုးသမီးဆိုတာယဉ်သားရှိတယ်ဒီချက်လက်ကရောအမျိုးသမီးတွေမှာယဉ်သားရှိတယ်အမျိုးသားတွေမှာရောရှိပါဘူးအမျိုးသမီးတွေကကလေးမွေးဖွားနိုင်တယ်အမျိုးသားတွေရောမွေးနိုင်ပါဘူးအမျိုးသားတွေကလယ်စည်းရှိကြတယ်အမျိုးသမီးတွေမှာရောရှိပါဘူးဆိုကြည့်မယ်ဆိုရင်ဒီပေါ်ပိုင်းမှာရှိတဲ့အချက်လက်တွေကပြောင်းလဲလို့မရတဲ့အချက်လက်တွေဖြစ်တယ်။နောက်ဒီရောက်မှာရှိတဲ့အချက်လက်တွေကတော့အမျိုးသမီးရောအမျိုးသားဘက်မှာရောနှစ်ခုစလုံးရှိတဲ့အတွက်ဒါကကျွန်တော်တို့ပြောင်းလဲလို့ရတဲ့အပိုင်းတွေဖြစ်တယ်။ဒီပြောင်းလဲလို့မရတဲ့အချက်လက်တွေနဲ့ပတ်သက်ပြီးသူတို့ရဲ့သဘောတဘာဝတွေကိုဘယ်လိုပုံစံမျိုးလေ့လာမိကြလဲဟုတ်ကဲ့ဆရာဒီအချက်လက်တွေကိုကြည့်ရမယ်ဆိုလို့ရှိရင်ဆရာခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်ပုံအရကွဲပြားခြားနားမှုတွေဖြစ်ဦးဟုတ်ကဲ့ဆရာဒီအမျိုးသားမှာလည်းစည်းရှိတယ်လို့ဆရာပြောတဲ့အမျိုးသမီးတွေမှာလည်းတအိမ်နေကျင်သားတွေကလေးမျိုးဖွားနိုင်တယ်ဆိုတာကဒါအာရှမှာပဲဖြစ်ဖြစ်ကမ္ဘာမှာပဲဖြစ်ဖြစ်အမျိုးသားနဲ့အမျိုးသမီးမှာပြောင်းလဲလို့မရတဲ့အရာတွေဖြစ်ပါတယ်ဒါတွေကဆိုလို့ရှိရင်မှန်ကန်တယ်လို့ကျွန်မပြောချင်ပါတယ်ဒီပြောင်းလဲလို့မရတဲ့အရာတွေကို sex လိင်ပိုင်းဆိုင်ရာကွဲပြားမှုလို့ပြောပါတယ် sex လိင်ကွဲပြားမှုခန္ဓာဗေဒအရဖွဲ့စည်းထားမှုကွဲပြားခြင်းကိုဆိုလိုတာဖြစ်ပါတယ်။တကဘာလုံးနဲ့လည်းအကျုံးဝင်မှုရှိပါတယ်။အမြဲတစေလည်းမှန်ကန်မှုရှိတဲ့အပိုင်းဖြစ်ပါတယ်။ကျွန်တော်တို့ပြောင်းလဲလို့မရတဲ့အရာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးလေ့လာပြီးတဲ့အခါမှာပြောင်းလဲလို့ရတဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးလေ့လာကြည့်ရအောင်။ဟုတ်ဒီအရာတွေအများဆုံးအဖြစ်လူတွေကတတ်မှတ်ထားတာဖြစ်ပါတယ်။လူတွေရဲ့အမြင်တွေဖြစ်ချင်တဲ့ပုံစံတွေကိုပတ်ဝန်းကျင်ကနေပြီးတော့တတ်မှတ်ထားတဲ့တတ်မှတ်ချက်ပေါ်မှာဖြစ်နေတာဖြစ်ပါတယ်။ဒီလိုတတ်မှတ်ချက်တွေကဒီပြောက်ချင်မှမှုတည်တယ်။တချို့အကြောင်းအရာတွေကမှန်ကောင်းမှန်တယ်ဆိုပေမဲ့တချို့အကြောင်းအရာတွေကမမှန်နိုင်ပါဘူး။ဥပမာ
ဒီနေ့ကဆိုရင်မိန်းကလေးတွေကပဲထမင်းချက်ပြုတ်ရမယ်လို့ဆိုထားပြီမဲ့အခုလက်ရှိမှာဆိုရင်ကဘာပေါ်မှာအကောင်းဆုံးစပုံမှုတွေဆိုတာယောက်ျားတွေဖြစ်နေတာအများဆုံးကယောက်ျားတွေဖြစ်နေတာတွေ့ရပါတယ်ဒါတွေကပြောင်းလဲလာတဲ့အချက်ပေါ့အချိန်ခါရပြောင်းလဲတွေရှိတယ်ဆိုတာရှိပါတယ်မိန်းကလေးတွေအရင်တော့ဆိုလို့ရှိရင်ဘောလုံးမကန်ရဘူးဆိုတာတားမြစ်ချက်တစ်ခုလို့ဖြစ်နေပြီမဲ့အခုဆိုလို့ရှိရင်အမျိုးသမီးဘောလုံးတင်းရနေပြီကဘာဖလားပွဲတွေမှာစုတစိတ်တွေရရှိနေတာကိုတွေ့ရပါတယ်တော့ဒီလိုပြောင်းလဲလို့ရတဲ့အပိုင်းတွေကိုတော့ gender လိန်ကွဲပြောင်းမှုမှာအခြေပြုပြီးတော့ကွဲပြားတဲ့သတ်မှတ်ချက်တွေအဖြစ်ကျွန်တော်တို့ခေါ်ဆိုကြပါတယ် gender လို့ပြောတဲ့လိန်ခြေပြုသတ်မှတ်ချက်တွေကတော့ယဉ်ကျေးမှုတစ်ခုအတွင်းတွင်ဖြစ်စေတစ်ခုနဲ့တစ်ခုကြားမှာဖြစ်စေကွဲပြားမှုကိုတွေးရှိနိုင်ပါတယ်အချိန်တစ်ချိန်နဲ့တစ်ချိန်လဲမတူညီပဲပြောင်းလဲမှုတွေရှိတာကိုတွေ့ရမှာဖြစ်ပါတယ်လူမှုရေးနဲ့စီးပွားရေးပေါ်တွေမှာလည်းတိတာစွာတီမီလျက်ရှိတယ်ဆိုတာကိုတွေ့ရှိရမှာဖြစ်ပါတယ်။ sex လိင်ကွဲပြားမှုနဲ့ gender လိင်ခြေပြုသတ်မှတ်ချက်တွေရဲ့ခြားနားမှုတွေကိုနှိုင်းယှဉ်လေ့လာကြည့်မယ်ဆိုရင်လိင်ဆိုတာကတော့မွေးရာပါမတူကွဲပြားမှုဖြစ်တဲ့ယောက်ျားကလေးမိန်းကလေးကွဲပြားမှုကိုဆိုလိုတာဖြစ်ပါတယ်။ gender ဆိုတာကတော့မွေးရာပါမဟုတ်ပါဘူး။sex လိင်ကွဲပြားမှုဆိုတာကတော့တဘာဝအတိုင်းဖြစ်ပေါ်လာတဲ့အရာမျိုးဖြစ်ပါတယ်။ gender ဆိုတာကတော့တင်ယူမှုတွေကနေပြီးတော့ဖြစ်ပေါ်လာတာဖြစ်ပါတယ်။ sex လိင်ကွဲပြားမှုဆိုတာကတော့လူသားအားလုံးနဲ့သက်ဆိုင်တာလည်းဖြစ်ပါတယ်။ gender ဆိုတာကတော့ဓလေ့ထုံးစံနေနဲ့သာလျှင်သက်ဆိုင်ပါတယ်။ sex လိင်ကွဲပြားမှုဆိုတာကတော့မပြောင်းလဲနိုင်ပါဘူး။gender ဆိုတာကတော့ပြောင်းလဲနိုင်တဲ့အရာတွေကိုဆိုလိုတာဖြစ်ပါတယ် sex လိင်ဆိုတာကတော့ဓလေ့ထုံးစံတစ်ခုနဲ့တစ်ခုအချိန်တစ်ချိန်နဲ့တစ်ချိန်ကြားမှာကွဲပြားခြားနားမှုတွေမရှိပါဘူး gender ကတော့ဓလေ့ထုံးစံတစ်ခုနဲ့တစ်ခုဒါမှမဟုတ်ဓလေ့ထုံးစံတစ်ခုတွင်မှာပဲအချိန်တစ်ချိန်နဲ့တစ်ချိန်ကြားမှာကွဲပြားခြားနားမှုတွေကိုတွေ့ရမှာဖြစ်ပါတယ်လိင်ကွဲပြားမှုဥပမာတစ်ခုဆိုရင်တော့အမျိုးသမီးတွေကကလေးမွေးဖွားနိုင်ပါတယ်အမျိုးသားတွေကတော့ကလေးမွေးဖွားနိုင်တဲ့အနေအထားမျိုးမရှိပါဘူး gender အမြင်နေနဲ့ကြည့်မယ်ဆိုရင်တော့ဥပမာကတော့အမျိုးသားများသာလုံလေးရှိတဲ့အလုပ်များကိုအမျိုးသမီးများလည်းလုပ်နိုင်တာကိုတွေ့ရတာဖြစ်ပါတယ်လိင်ကွဲပြားမှုပေါ်မှာအခြေပြုပြီးတော့ကွဲပြားတဲ့တတ်မှတ်ချက်အစွဲတွေပေါ့နော် gender အစွဲတွေဘယ်ကနေပြီးတော့မှဖြစ်လာလဲဆိုတဲ့ဟာကိုကျွန်တော်တို့ဆွေးနွေးကြည့်ရအောင်မိသားစုအတွင်းမှာသားနဲ့သမီးကြားထဲမှာရှိတဲ့မတူကွဲပြားတဲ့အမြင်တွေနဲ့သတ်မှတ်ချက်တွေကြောင့်မို့လို့ဒီမိသားစုအတွင်းမှာပေါ့နော်ကွဲပြားမှုတွေဖြစ်ပေါ်လာတာဖြစ်ပါတယ်။တချို့မိသားစုတွေမှာဆိုလို့ရှိရင်ယောက်ျားလေးတွေကိုတတ်မိုးထားဦးစားပေးတဲ့အမိန်ကလေးဆိုလို့ရှိရင်တတ်မိုးမထားတာကိုတွေ့ရပါတယ်။အဲ့ဒီလိုတတ်မိုးမထားတဲ့မိသားစုအမြင်တွေမှာယောက်ျားလေးဟာမြင့်မြတ်တယ်၊မိန်းကလေးဟာနှိမ့်ကျတယ်ဆိုတဲ့အစွဲတွေဖြစ်ပေါ်လာတာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီပေါ့ဒီကွဲပြားမှုတွေကိုခြေခံနေရမှာဒီယောက်ျားလေးတွေဆိုရင်ဒီဘုရားဘာသာပါဆိုရင်သာသနာပေါင်းဝင်နိုင်တယ်မိဘတွေကျေးဇူးဆန်းနိုင်တယ်ဆိုလည်းယူဆတာရှိတယ်ဒါကြောင့်ရုပ်သားရုပ်ကြာလေးတွေမွေးလာမယ်ဆိုရင်ရွှေမျိုးတွေကရပတ်ဝန်းကျင်ပါဝိုင်းပြီးတော့ချစ်ကြတယ်ခင်ကြတယ်နောက်တစ်ခုကရွှေပြမျိုးရကောင်းတဲ့ဆိုပြီးတော့ယူဆကြလေဒါကြောင့်ပတ်ဝန်းကျင်မှာတမိမိန်လေးထက်တာယောက်ကြာလေးပိုလိုကျင်ကြလေးရှိတယ်ဆိုတဲ့ကျန်တာအမြင်တွေဖြစ်စီပါတယ်ကျွန်တော်တွေမှာစာသင်ရင်လည်းထင်ရှားခဲ့တဲ့သူရဲကောင်းတွေကမျိုးသားတွေပဲဖြစ်နေတာများပါတယ်။အဲ့တော့အဲ့ဒီဇာမျက်နှာတွေမှာဒီသူရဲကောင်းတွေဟာဘလို့ထူကြုံခဲ့တယ်ဘလို့တတိရှိတယ်ဆိုတဲ့အကြောင်းတွေကိုသင်ရင်းနဲ့ပေါ့နော်။အဲ့လိုအရေးချင်းတွေဟာယောက်ျားတွေစီမှာပဲရှိတယ်ဆိုတာကိုအမြင်ပုံစံတွေကိုသွတ်သင်ထားသလိုဖြစ်နေတာ။အခုကျမတို့ပေါ့နော်ဒီရုပ်ရှင်တွေကိုကြည့်လို့ရှိတယ်ဒီအမျိုးသားတွေကသူတို့ရဲ့အမျိုးသမီးတွေပေါ့နော်အိမ်အောင်တွေတွေဆိုလို့ရှိရင်အများကြီးရိုက်နေဆုံးမတာတွေ့ရတယ်။လီမယာရိုက်နေတဲ့ပုံစံတွေကိုပြတဲ့အတွက်ကြောင့်လို့ပေါ့နော်။ကျမတို့ဒီပတ်ဝန်းကျင်မှာလည်းကြီးတဲ့သူတွေချားမှာလည်းဒီယောက်ျားတွေကအမျိုးသမီးတွေဆိုလို့ရှိရင်ရိုက်နေဆုံးမရမယ်ဆိုတဲ့ gender အစွဲတွေရောဖြစ်ပေါ်မဖြစ်ပေါ်စေဘူးလားဆိုတဲ့အတွေ့အမြင်ပေါ့နော်ကျမတွေ့မိပါတယ်။အယိုးကွဲအောင်ရိုက်မှအသေးဆွဲအောင်ချစ်မယ်ဆိုတဲ့ဇာတ်ကားတွေနောက်မိမနဲ့နွားမတနာနဲ့ဆိုတဲ့ဇာတ်ကားတွေအဲ့ယိုးဇာတ်ကားတွေစကားပုံတွေကအမျိုးသမီးတွေပေါ့အကြံဖက်မှုကိုဖြစ်စေတယ်ပြည့်တဲ့ခါမှာ gender ကိုခွဲခြား gender ခွဲခြားမှုကိုလည်းဖြစ်စေတယ်ဆိုတဲ့အမျိုးတော့တွေ့ရတာ။ဟုတ်ပါတယ်။တော့အခုကျွန်တော်တို့အားလုံးဝိုင်းပြီးတော့ဆွေးနွေးခဲ့ကြသလိုပဲပေါ့။တော့ယောက်ျားအမျိုးသားဖြစ်တဲ့အမျိုးသမီးဖြစ်တဲ့။တော့ကြားမကွဲပြားမှုပေါ်မှာ
အခြေပြုပြီးတော့မှပတ်ဝန်းကျင်လူမှုအတိုင်းဝိုင်းတွေကနေပြီးတော့မှဟိုလိုဖြစ်ရမယ်ဒီလိုဖြစ်ရမယ်ဆိုပြီးတော့မှဝိုင်းမီတတ်မှတ်ပေးရာကနေပြီးတော့မှအမျိုးသားဆိုတဲ့ပုံစံကွက်တွေအမျိုးသမီးဆိုတဲ့ပုံစံကွက်တွေဖြစ်ပေါ်လာနှစ်ပေါင်းကြာရှည်လာတဲ့အခါမှာနော်အဲ့ဒီပုံစံကွက်တွေကခိုင်မြဲလာပြီးတော့နော်ကျွန်တော်တို့ရဲ့လူမှုဖွဲ့စည်းထဲမှာယဉ်ကျေးမှုလိုရိုးရာယဉ်ကျေးမှုလိုဓလေ့ထုံးတမ်းလိုနဲ့ကျွန်တော်တို့ပို့ပြီးတော့အစွဲတွေကခိုင်မာမှုကိုဖြစ်ပေါ်စားအဲ့ဒီအစွဲတွေကခိုင်မာလာတာနဲ့အမျှเนาะဒီຢာတွေကိုကျွန်တော်တို့ကပြုပြင်ပြောင်းလဲဖို့ခက်လာတယ်เนาะပြုပြင်ပြောင်းလဲလို့တော့မရနိုင်ပါဘူးဆိုတဲ့အမြင်နေနဲ့ကျွန်တော်တို့ဒီຢာတွေကိုပြုပြင်ပြောင်းလဲဖို့မစ조사ကျင်တော့တဲ့အပိုင်းတွေဖြစ်လာပါတယ်အမျိုးသားအမျိုးသမီးပုံမှာကွဲပြားတဲ့အမြင်တွေပုံမှာတတ်မှတ်တဲ့ဒီဂျန်နာအစွဲတွေတဖြည်းဖြည်းနဲ့ဘယ်လိုပုံစံမျိုးဖြစ်လာလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဗီဒီယိုမှတ်တမ်းလေးတစ်ခုကိုကျွန်တော်တို့လေ့လာကြည့်ကြည့်အောင်ကောင်းပါပြီအခုဒီဗီဒီယိုလေးကိုကြည့်ပြီးတော့တော့ကိုအနေနဲ့ဘာထူးခြားချက်လေးတွေတွေ့လိုက်လဲဘာလေးလာမိလိုက်လဲဟုတ်ကဲ့ဆရာကလေးတွေကိုငင်ကလေးကလေးကပုံသွမ်းခံထားတာတွေကိုတွေ့ရတယ်ဒီလိုပုံသွမ်းမှုတွေကဘဝတစ်လျှောက်လုံးပိုကလေးတွေကိုအစစ်ထားစေပါတယ်ဆရာဒီကပြတော့ဒီဂျန်ဒါအစွဲကိုပေါ့နော်အဲဒီယောက်ျားဆိုတာကမြင့်ကြီးကြားရအောင်မငိုရအောင်ပေါ့အဲမြင့်ကြီးကြားတာကပြောတော့ပြောချင်တာအဲမိန်းကလေးရဲ့တဘောဝပေါ့ယောက်ျားရဲ့ကျွန်တော်အတိုင်းဝိုင်းမှာသလိုဆင်ယောက်ျားတွေကမြင့်ကြီးကြရလို့ယောက်ျားမဆန်ဘူးအဲ့ဒါပြောတာအဲ့ဒါကျွန်တော်ခုငငယ်တွေကသူတို့ပုံသွင်းထားတဲ့အဲ့ဒီကိုအဲ့ဒါကျွန်တော်ပုံစံကွက်သွင်းမှုတွေကိုကြည့်မယ်ဆိုရင်ပထမဆုံးတော့ကျွန်တော်တို့မျိုးသားပဲဖြစ်စေအမျိုးသမီးပဲဖြစ်စေမွေးဖွားလာကလေးကကျွန်တော်တို့ပုံစံကွက်သွင်းမှုတွေကိုကျွန်တော်တို့ခံကြရတယ်။တော့အဲ့ဒီလိုပုံစံကွက်သွင်းခံရမှုရမျိုးသမီးမှာပဲဖြစ်ဖြစ်အမျိုးသားမှာပဲဖြစ်ဖြစ်တော့အမျိုးသားဆိုရင်ဘယ်လိုဖြစ်ရမလဲမျိုးသမီးဆိုရင်ဘယ်လိုဖြစ်ရမလဲဆိုတဲ့အစွဲတွေကသူတို့ရှိမှရှိသွားစေတယ်နော်ပြီးတဲ့အခါမှာသူတို့ကနေပဲတစ်ခါပြန်ပြီးတော့နော်လူဖွဲ့စည်းတဲ့မှာလဲပြန်ပြီးတော့အမျိုးသားဆိုရင်ဘယ်လိုဖြစ်ရမလဲအမျိုးသမီးဆိုရင်ဘယ်လိုဖြစ်ရမလဲဆိုပြီးတော့ပုံစံကွက်သွတ်သွင်းမှုတွေထပ်ပြီးတော့ထပ်လုပ်ကြတယ်နော်အဲ့ဒီလိုပဲနော်ကျွန်တော်လူဖွဲ့စည်းနော်လူမှုပတ်ဝန်းကျင်မှာလဲအမျိုးသားဆိုရင်ဘယ်လိုဖြစ်ရမလဲနော်အမျိုးသမီးဆိုရင်ဘယ်လိုဖြစ်ရမလဲပေါ့ဆိုတဲ့ပုံစံကွက်တွေကိုတတ်မှတ်လာကြတာဖြစ်နော်အဲ့ဒီခါမှာကြည့်မယ်ဆိုလို့ရှိရင်အဲ့ဒီပုံစံကွက်ကနေပြီးတော့ထွက်မယ်ဆိုလို့ရှိရင်လဲဝိုင်းပြီးတော့အပြစ်ပြောကြတယ်နော်နောက်တစ်ခုကကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့လူဖွဲ့စည်းတွေအဆောက်အုံတွေ institution တွေကိုကြည့်မယ်ဆိုလို့ရှိရင်လည်းအမျိုးသမီးဆိုရင်ဘယ်လိုပုံစံမျိုးဖြစ်ရမလဲအမျိုးသားဆိုရင်ဘယ်လိုပုံစံမျိုးဖြစ်ရမလဲဆိုတဲ့ပုံစံကွက်သွတ်သွင်းမှုတွေကလည်းထပ်ပြီးတော့ရှိလာတဲ့အခါမျိုးဖြစ်တယ်။ဒီနေ့လူခွင့်ရေးစကားတန်အစည်းအဝေးကိုတော့ကျွန်တော်တို့အမေးအဖြေလေးတစ်ခုနဲ့ကျွန်တော်တို့ညီကုန်းချုပ်သွားမှာဖြစ်ပါတယ်။အဲ့ဒီအရာကကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ကနေပြီးတော့မှအကြောင်းအရာတစ်ခုကိုပြောမယ်။အဲ့ဒီအခါမှာကျွန်တော်ဒီမှာရှိတဲ့နန်းသားတွေကစဉ်းစားပေးရမယ်။နော်ဘာကိုစဉ်းစားရမလဲဆိုတော့ကျွန်တော်ပြောလိုက်တဲ့အကြောင်းအရာကနော်လိန်ကွဲများမှု sex ဆိုတဲ့အပိုင်းဖြစ်တယ်ဆိုရင် sex ဆိုတဲ့ကပ်ပြားလေးကိုကျွန်တော်တို့ထောင်ပေးရမှာဖြစ်တယ်။နောက်တစ်ခါကျွန်တော်ပြောလိုက်တဲ့အကြောင်းအရာကနော်လိန်ကွဲပြားမှုကအခြေပြုပြီးတော့မှခွဲပြားတတ်မှတ်တဲ့တတ်မှတ်ချက်ဖြစ်တယ်ဆိုလို့ရှင်တော့
gender ဆိုတဲ့စာကားတန်းလေးကိုထောင်ပေးရမှာဖြစ်တယ်။ဆိုတော့ကျွန်တော်ကဒီနှစ်ခုစလုံးလူတယောက်ချင်းစီမှာဒီနှစ်ခုစီကိုကျွန်တော်ပေးထားမယ်။အမျိုးသမီးများသည်တအိမ်ပါသောကြောင့်မျိုးဆက်ပွားသည့်အနေဖြင့်ရင်သွေးများကိုမွေးဖွားသည်okay sex တို့ပြီးတော့ထောင်ပြီးတော့တယောက်က gender ဖြစ်ထောင်တာရှိတယ်အဲ့ဒီကကျတော့ဘာကြောင့်ဒါကကျွန်တော်တို့ gender လို့မြင်လဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ပြောကြည့်အောင်ဩဒါအမျိုးသမီးတယောက်တည်းနဲ့လှုပ်လို့မရဘူးလေဆရာရေနောက်တော့ဒီအမျိုးသားတွေနဲ့ပုံစံမသားလဲဘာကြောင့် sex လို့ထောင်တာလဲပတ်သက်သူကတအေးရှိတယ်တယောက်ကြတော့တအေးမရှိပဲမင်းကလေးမွေးဘူးသူတမွေးရအောင်အမျိုးသမီးမှာသာနဲ့တက်အိမ်ရှိပြီးတော့အမျိုးသားမှာတက်အိမ်မရှိပါဘူးအဲ့ဒီအတွက်ကြောင့်ဖြစ်ပါတယ်ဆိုတော့ဒီမှာကတက်အိမ်ပါတဲ့အချက်ကပါနေတဲ့အတွက်ဒီဟာကကျွန်တော်တို့ခန္ဓာဗေဒကွဲပြားမှုဖြစ်တဲ့ sex by ဖြစ်ပါတယ်လူပြိုပေါက်အချိန်မှာယောက်ျားလေးများသည်အတန်ဩလာပြီးတော့မိန်းကလေးများသည်အတန်ပြောင်းလဲခြင်းမရှိဘာကြောင့် sex လို့ကျွန်တော်တို့ပြောနိုင်အမျိုးသားတွေမှာလဲစည်းရှိတဲ့အတွက်ကြောင့်အဲ့လဲစည်းရဲ့အတန်အိုးကြောင့်သူကအတန်ပြောင်းလဲပါတယ်လူမျိုးပေါက်ဖြစ်တဲ့အခါအမျိုးသမီးတွေမှာကျတော့လဲစည်းမရှိဘူးဒါကြောင့်မလို့ gender sex လို့ပြောတာပါ gender လို့မြင်တဲ့အမြင်ကိုရောပြောကြည့်အောင်ဒါအမျိုးသမီးတွေမှာရောအမျိုးသားတွေမှာရောပြောင်းလဲတာမျိုးမဟုတ်ဘူးအမျိုးသမီးမှာလည်းပြောင်းလဲနိုင်တယ်အမျိုးသားမှာလည်းပြောင်းလဲနိုင်တယ်လူမျိုးပေါက်ဖြစ်တဲ့ဆိုပြီးတော့အတန်ပြောင်းတာရှိသလိုလူမျိုးပေါက်ဖြစ်ပြီးတော့အတန်မပြောင်းတာတွေလည်းရှိတယ်အဲ့ကြောင့်မလို့ gender လို့ပြောနောက်ထပ် gender လို့မြင်တဲ့လူတယောက်အမျိုးသားတွေကြီးပဲအတန်ပြောင်းတာမဟုတ်ပါဘူးကျွန်တော်မြင်တာတော့အမျိုးသမီးတွေမှာလည်းဒီလိုလူရောပေါက်အပြိုပေါက်ဖြစ်တဲ့အချိန်မှာအတန်ပြောင်းတာတွေရှိပါတယ်ဆိုတော့အဲ့ဒီတော့ကြောင့်မလို့ဒီဥစ္စာကျွန်တော် gender လို့ကျွန်တော်ပြောချင်တာပါ sex ဆိုပြီးတော့ပြောတဲ့လူဟုတ်ကဲ့အရှေ့ကမိုက်ပြောဆိုရုပ်ကြားထဲမှာလေစည်းရှိတယ်လေလေစည်းရှိတော့ဒီကျွန်တော်လေစည်းမှာအတန်အိုးရှိတယ်အဲ့ဒါကြောင့်ကျွန်တော် set လို့ပြောတာပါအတန်အိုးလာတာပါဗျာအမျိုးသားတွေလူပြိုပေါက်ဖြစ်လာအတန်ပြောင်းလဲတဲ့ဆိုတဲ့အဓိကချက်ကလဲစိပါတဲ့အတွက်ဒါကခန္ဓာဗေဒပုံမှာခြေပြုပြီးပြောင်းလဲတဲ့အတွက် sex by ဖြစ်ပါ Okay နောက်ထပ်တစ်ခုမိန်းကလေးများသည်နူးညံ့ကြပြီးအမျိုးသားများသည်ကြံတန်းကြသည်ဂျန်ဒါဆိုပြီးတော့အားလုံးထောင်တယ်ကဲအဲ့ဒီတဲမှာမှတရားလောက်ပြောကြအောင်ဟုတ်တချို့မိန်းကလေးတွေကယောက်ျားရဲ့တောင်မှကြံတန်းတာရှိပါတယ်ဟုတ်ဟုတ်အဲ့တော့အမျိုးသမီးတိုင်းနှုတ်ညံ့တာတော့မဟုတ်ပါဘူးအဲ့တော့ဘယ်ကြောင့်လဲသူတို့လည်းကျန်းသာနိုင်ရင်ကျန်းသာမယ်တချို့ယောက်ျားလေးလည်းနှုတ်ညံ့တဲ့ဟာလည်းရှိတယ်အဲ့ဒါကျန်းသာလို့ခေါ်တာကဲနောက်ထပ်တစ်ချက်ကျွန်တော်သွားပါမယ်ကဘာပေါ်ရှိအလုံများကြီး68ရာခိုင်နှုန်းကိုအမျိုးသမီးများကလှုပ်ဆောင်ရပြီးကဘာဝင်ငွေကြီး10ရာခိုင်နှုန်းကိုသာအမျိုးသမီးများရရှိကြသည်အားလုံးကျန်းသာထောင်တယ်ဟိုတယောက်ကတော့ sex တောင်းတယ်ဆိုတော့ပထမဆုံးကျွန်တော်တို့ဘာကြောင့် sex လို့ယူဆတာလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောကြည့်အောင်ယောက်ျားမိန်းမအနေနဲ့သူ့အနေနဲ့သူ့တာလူညီမအနေနဲ့သူမှဝင်ဝေရှိရမယ်လေဒါပေမဲ့သူတို့ကအခုကဆယ်ရာခိုင်နှုန်းပေါ်အမျိုးသမီးကိုပေးတယ်ဆိုတာဆက်ပိုင်းဆိုင်ရာခွဲခြားမှုရသူပေးရလို့ယူဆတာအာဟာဖြစ်တဲ့အကြောင်းအရာပေါ့ဘာကြောင့်ဂျန်တာလို့ပြောတာဘာလို့လဲဆိုတော့အခုအမျိုးသမီးတွေရပါတော့အခုခေတ်မှာအမျိုးသမီးယောက်ျားလေးနဲ့ရှင်မောင်တမီးအလုပ်လုပ်ကြရတယ်ပေါ့နော်။ယောက်ျားလေးတွေနေပါလေသူတို့တွေအလုပ်လုပ်နေကြရပြီဖြစ်တဲ့တကြောင်မလို့သူတို့တွေကဝင်ငွေရဆယ်ရာခိုင်နှုန်းမကဘူးလို့ထင်ပါတယ်။အဲဒါကြောင့်မလို့ချမ်းသာဖြစ်ပါတယ်။တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်တော့ဒါအမျိုးသမီးတွေကခုနလိုတော့လိန်ကွဲပြားမှုပေါ်မှာအခြေပြုပြီးတတ်မှတ်ချက်တွေကြောင့်မလို့တော့သူတို့တွေရဲ့လုပ်ငန်းတွေမှာခွဲခြားခံရတယ်။တော့လှုပ်အားကားတွေမှာခွဲခြားခံရတယ်။တော့အဲ့ဒီဟာပေါ်မှာအခြေပြုပြီးတော့မှဒါကလက်ရှိကြုံတွေ့နေရတဲ့အမျိုးသမီးများအခြေအနေကိုဖော်ပြတဲ့အတွက်ဒါကကျွန်တော်တို့ gender လို့ပြောလို့ရနိုင်တဲ့အပိုင်းဖြစ်ပါတယ်။ကဲနောက်ဆုံးတစ်ခုကျွန်တော်တို့မေးကြည့်မယ်။အမျိုးသမီးများသည်သဘင်ရှည်ထားပြီးအမျိုးသားများသည်သဘင်တူထားရမည်ဖြစ်စီ။အားလုံးက gender ထောင်တဲ့အတွက်ကဲကျွန်တော်တို့ဘာကြောင့် gender လို့ဒီအပိုင်းကိုမြင်ရတာလဲပြောကြည့်အောင်ကတော့ပုံဝန်ကျင်တိုင်ဝမ်သူကျင်ကျင်းမှုနဲ့သက်ဆိုင်အောင်ပေါ့အဲဒီမင်းကလေးပဲစပင်ရှေထားမှာတော့ကြာတယ်ထားလို့ရတယ်သူဆိုလို့ရောင်တော့လေးပဲဟိုရှေခက်လူကြီးတွေထုတ်ရတယ်ရှိတယ်နောက်ခုဒီခေတ်ဒီခေတ်မှာလည်းစပင်ရှေရတဲ့ nest တိုင်းတစ်မျိုးအဲ့ဒါအမျိုးသမီးဆိုရင်စပင်ရှေထားရမယ်အမျိုးသားဆိုရင်စပင်တူထားရမယ်ဆိုတဲ့ဟာကပြောမယ်ဆိုရင်ကျွန်တော် gender လိန်ကွဲပြားမှုပုံမှာအခြေပြုပြီးတော့မှတတ်မှတ်တဲ့တတ်မှတ်ချက်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့အမေးဖြေညံစမ်းကိစ္စလေးကိုဒီမှာပဲအဆုံးသတ်မှာဖြစ်ပါတယ်အဲ့ဒီအတွက်အားလုံးကိုကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့ကျွန်တော်တို့လူခွင့်ရေးစကားအသံစီစဉ်ကိုဒီမှာပဲညီခုံးချုပ်မှာဖြစ်ပါတယ်